အရင်ဆုံးအားလုံးပဲ Merry Christmas ပါလို့နှုတ်ဆက်ချင်ပါတယ်။ Okay အားလုံးပဲမင်္ဂလာပါ။ကျွန်မနာမည်ကတော့ Christina Mayong လို့ခေါ်တယ်။ဒီဘောနော်ဒီ FMC အသင်းတော်ရဲ့ Christmas ကို Christina ကိုဖိတ်ခေါ်ပေးလို့ဒီမှာရှေ့ဆရာဆရာမတွေရောဒီမှာရှေ့အသင်းသူတင်သားတွေရောဒီမှာလာတဲ့လူအားလုံးကိုလည်း Christina ရှေ့ဆိုအရန်ဂျေဆုတင်တယ်လို့ပြောချင်တယ်။ဒီပို့ဆောင်ပေးတဲ့ဖျားခင်ကိုလည်းအရန်ကျေးဇူးတော်ချီးမွမ်းတယ်။ဘာလို့ဆိုတော့ဒီအစ်တင်တော်ကိုလာတဲ့အခါမှာပေါ့နော်ဒီမှာရှိရဆရာဆရာမတွေရောဒီမှာရှိအတူတူဒီမှာကိုကိုကြောင့်မဲ့ညီကိုရအားလုံးကအရန်ကိုပြောင်းလဲအရန်နှွေးထွေးတယ်။အရန်ချစ်ချင်းမေတ္တာနဲ့ပြေးဝရတယ်။အဲ့အတွက်လည်းဖျားခင်ကျေးဇူးတော်ကိုချီးမွမ်းတယ်။ Okay ပထမဆုံးအနေနဲ့ Christina ပြောပြချင်တဲ့အရာက Christmas ကိုဘယ်လိုမြင်လဲဆိုတဲ့အရာကိုပေါ့နော်။ဘာလို့ဆိုရင် Christina ရဲ့အသက်တာထဲမှာက Christmas ဆိုတာကငငယ်လေးကနေဆောင်ရည်မလို့လုပ်လိုက်တဲ့ပွဲတစ်ပွဲလိုပဲလေလေကူကူနဲ့ထင်မှတ်ကြတာပေါ့နော်မဟုတ်ဘူးတကယ်တော့ဒီဇင်ဘာရောက်မှလုပ်ရတဲ့ပွဲတစ်ပွဲမဟုတ်ဘူးခရစ်မတ်ကယေရှုခရစ်တော်ဘုရားကဒီမှာရှေ့လူအားလုံးအတွက်အပြစ်သားတွေအားလုံးအတွက်သူကကယ်တင်ဖို့လာတာဖြစ်တယ်အဲ့တော့အဲ့ဒီခရစ်မတ်ကိုအကုန်လုံးကခရစ်မတ်လို့ဝတ်နေတယ်ဒါပေမဲ့တကယ်တော့တန်ရှင်တဲ့သူယေရှုခရစ်တော်ဘုရားတန်ရှင်တဲ့သူဖြစ်တယ်တန်ရှင်နဲ့ဘုရားသခင်ဆင်းကြွားလာတဲ့လူသားတွေကိုခံလာပြီးမွေးဖွားလာတဲ့နေမို့လို့တန်ရှင်နဲ့ခရစ်မတ်လို့ခေါ်တာဖြစ်တယ်။အဲ့တော့ပထမဆုံးသဘောအနေနဲ့ခရစ်တီနာတန်ရှင်နဲ့ခရစ်မတ်ဆိုတဲ့တခြင်းလေးကိုဖျော်ဖြေချင်ပါတယ်လို့။အားလုံးရတဲ့လူတွေအတူတူကလိုက်ပြီးတော့ဒီဆိုရအောင်လို့ခရစ်နာဖိတ်ခေါ်ချင်ပါတယ်။Christmas
Christmas.